န်ကောက်မှာနေတာပဲဖြစ်ဖြစ်တဲတာပဲဖြစ်ဖြစ်ပေါ့နော်စူကိုဘေးလိုင်းရဲ့တောင်ဘက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ Central Wall တို့ Petonan area တို့မှာဈေးမဝယ်ပဲနဲ့အခုလိုမျိုး Mega Banner မှာဈေးဝယ်ဖို့ recommend ပေးပါတယ် BDS အစိမ်းလိုင်းနဲ့အဝါလိုင်းနဲ့လည်းနီးတယ်ကားတသေးလေးနဲ့လည်းလာလို့ရတယ်သူက Banner area မှာရှိတာဖြစ်ပါတယ်ကျွန်တော်အကြိုက်ဆုံးကတော့လေသူကဘာလို့ကောင်းလဲဆိုတော့ပြောပြမယ်နော်ဒီ promotion area မှာအမြဲတမ်း brand အကြီးတွေရှိရပါတော့ brand အကြီး3-5မျိုးအမြဲတမ်းကိုဈေးချနေရပါတော့ဒီ area မှာဒီနေ့ဆိုလို့ရှိရင်ဒါဖက်နက်တွေပေါ့နော်ဖက်နက် brand ပေါင်းစုံဈေးချနေရခလေးတွေပါရင်ပါရဒီမှာလွတ်လွတ်လပ်ဆော့ခိုင်းလို့ရတယ်ပေါ့နော်သူက mega ဆိုတဲ့အတွက်သူကအကြီးပဲတကယ်ဈေးဝယ်ဖို့အတွက်လာတာဆိုလို့ရှိရင်တရက်ထဲနဲ့တော့မလောက်ဘူးဗျ2ရက်လောက်ပတ်မှနည်းနည်းစုံမယ်လို့ခံစားရတယ်ပေါ့နော်ဒါတောင် shopping area တစ်ခုပဲပေါ့နော်တခြားနေရာတွေမှာလည်းသူကအများကြီးရှိတယ်ဝင်ပေါက်တစ်ပေါက်ဆိုလို့ရှိရင် promotion area တစ်ခုပေါ့နော်ဝင်ပေါက်တိုင်းမှာဒီလိုဈေးချနေတဲ့ brand တွေရှိရပေါ့နော်အများတန်းချတယ်ဗျာသိလားပြီးရင်သူက shopping center တွေအများကြီးပေါင်းထားတဲ့ဟာဖြစ်တယ် IKEA လိုမျိုး Central လိုမျိုးနောက်ပြီးတော့ extra busy လိုမျိုးတွေမှာဒီထဲမှာတစ်ခါတည်းပေါင်းထားတာဖြစ်တဲ့အတွက် shopping center အများကြီးသွားကြမလို့တော့ဘူးเนาะ food court တွေစားစရာတွေလည်းရှိရယ်အကောင်းဆုံးကတော့ဒီဈေးချတဲ့ဟာတွေပေါ့နော်တချို့ဆို80တို့90တို့ထိချတယ်ဗျာသူကကျွန်တော်တို့မြို့ထဲမှာဆိုလို့ရှိရင် item တွေအခုမှဥပမာဒီလိုမျိုးဒါဆို cross ဖက်နဲ့ပေါ့နော်မြို့ထဲမှာဈေးချတာတော့ဟုတ်တယ်ဒါပေမဲ့ item ရွေးစရာတိတ်မရှိဘူး tourist zone မှာဆိုလို့ရှိရင်လူတွေအများကြီးရွေးသွားပြီဒါပေမဲ့ဒီ mega banner မှာဆိုလို့ရှိရင် design အမျိုးစုံရွေးလို့ရတယ် promotion ချရတဲ့ပစ္စည်းတွေကတိတ်မကုန်ဘူးပေါ့နော်မကုန်တော့ Uniqlo လိုပါဆိုလို့ရှိရင်လည်းအများနဲ့ပေါ့နော်ဘယ်နှစ်ရက်ကနေဘယ်နှစ်ရက်အထိဈေးချတယ်ဆိုတာမျိုးအများနဲ့ဒီလိုမျိုး announcement လေးလုပ်ပေးထားတယ်ပြီးရင် item တွေရွေးစရာတွေလည်းရှိရပေါ့နော်ဒီအင်ကြီးတွေဆိုလို့ရှိရင်ဈေးချတာအပြစ်မှာ item မရှိတော့ဘူးဒါပေမဲ့ mega banner မှာရွေးချယ်စရာအများကြီးရှိရပေါ့နော်အဲ့ဒါကြောင့်မြို့ထဲကိုသွားမဲ့အစားဒီမှာပဲဈေးဝယ်ပါလို့